နိုင်ငံတော်၏ငြိမ်းချမ်းရေးဆွေးနွေးရေးအဖွဲ့နှင့်အမျိုးသားဒီမိုကရက်တစ်မဟာမိတ်အဖွဲ့ NDA ဒုတိယဥက္ကဋ္ဌဦးဆောင်နေကိုယ်စားလှယ်အဖွဲ့တို့ဟာ၃ရက်တာဆွေးနွေးညှိနှိုင်းသဘောတူညီချက်တွေကိုလက်မှတ်ရေးထိုးခဲ့တယ်လို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ကထုတ်ပြန်ထားပါတယ်။ဇော်လ၆ရက်နေ့ကနိုင်ငံတော်၏ငြိမ်းချမ်းရေးဆွေးနွေးရေးအဖွဲ့နှင့် NDA မိုင်းလာအဖွဲ့ဒုတိယဥက္ကဋ္ဌဦးဆန်ပေဦးဆောင်နေကိုယ်စားလှယ်အဖွဲ့တို့ဟာနေပြည်တော်မှာရှိတဲ့မြို့သားစီးလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုဗဟိုဌာနစီဝေးခန့်မှန်းမှာအစည်းအဝေးဒုတိယနေ့ဖြစ်တွေ့ဆုံဆွေးနွေးကြတာဖြစ်တယ်လို့သိရပါဗျ။အဲဒီတွေ့ဆုံဆွေးနွေးမှုမှာပြည်အောင်သောသဘောတူစာချုပ်အစိတ်အပိုင်း1နှစ်3မှသဘောတူညီချက်တွေအစိတ်အပိုင်း3မှဆက်လက်ဆွေးနွေးရန်ကြံရှိတဲ့ဆရာနှစ်ပါဆွေးနွေးဖို့အချက်တွေနဲ့ပတ်သက်ပြီးအမျိုးသားစီးလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီမှလေ့လာဆန်းစစ်ဖော်ထုတ်စစ်ဆေးရေးအဖွဲ့ရဲ့တွေ့ရှိချက်တွေကိုညီနိုင်ကော်မတီဝင်ဒုတိယဘူချုပ်ကြီးဝင်းဘူရှင်ကရှင်းလင်းတင်ပြခဲ့ပြီး၃ရက်ကြာဆွေးနွေးညှိနှိုင်းချက်တွေအားသဘောတူညီချက်တွေကိုအတည်ပြုလက်မှတ်ရေးထိုးခဲ့ကြတယ်လို့သတင်းထုတ်ပြန်ရေးအဖွဲ့ကထုတ်ပြန်ထားပါတယ်။အဲဒီနောက်မြို့သားဒီမိုကရက်တစ်မဟာမိတ်အဖွဲ့ NDA မိုင်းလာဒုတိယဥက္ကဋ္ဌဦးဆန်ပေနဲ့နိုင်ငံတော်ရဲ့ညီညွတ်ရေးဆွေးနွေးအဖွဲ့ကောင်းဆောင်ဒုတိယဘူချုပ်ကြီးရာပေတို့ကညီကုန်းချုပ်အမှတ်စကားပြောကြားခဲ့ကြတယ်လို့သတင်းထုတ်ပြန်ရေးအဖွဲ့ကထုတ်ပြန်ထားပါတယ်။အဲဒီတွေ့ဆုံဆွေးနွေးပွဲကိုနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအဖွဲ့ဝင်အမျိုးသားစီလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းကော်မတီဥက္ကဋ္ဌပြည်အောင်စုအစိုးရဖွဲ့ယုံဝန်ကြီးဌာနတဲ့ပြည်အောင်စုဝန်ကြီးငြိမ်းချမ်းရေးဆွေးနွေးရေးအဖွဲ့ကောင်ဆောင်ဒုတိယဗိုလ်ချုပ်ကြီးရာပြည့်အဖွဲ့ဝင်တွေဖြစ်တဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအဖွဲ့ဝင်ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းအမျိုးသားစီလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းကော်မတီအတွင်မှဒုတိယဗိုလ်ချုပ်ကြီးမင်းအောင်နဲ့အမျိုးသားဒီမိုကရက်တစ်မဟာမိတ်အဖွဲ့ NDA မိုင်းလာဒုတိယဥက္ကဋ္ဌဦးဆန်ပေအထွေထွေအတွင်မှဦးကြည်မြင့်အတွင်းရေးမှူးနှင့်ဦးအားလူအတွင်းရေးမှူးအဖွဲ့ဝင်နဲ့ဆက်ဆံရေးနဲ့ဆက်သွယ်ရေးဌာနကြီးမှူးဦးဆိုင်မောက်တို့တက်ရောက်ခဲ့ကြတယ်လို့သတင်းထုတ်ပြန်ရေးအဖွဲ့ကထုတ်ပြန်ထားပါတယ်။